ကဲအားလုံးပဲမင်္ဂလာပါเนาะဒီနေ့ကျွန်တော်မိတ်ဆွေတွေကိုတစ်ချက်မျှဝေပေးမှာတော့ကျွန်တော်ဒီ get data တွေကကျွန်တော်တို့ဒီ heater ပေါ့เนาะကျွန်တော်တို့ heater တကောင်လေးရတာ heater ပေါ့เนาะကျွန်တော်ဒီ get data တွေက heater ဒီကောင်အပူပေးတဲ့ကောင်ပေါ့เนาะရေခဲကိုဖြော်တဲ့ကောင်ပေါ့เนาะနောက်တစ်ခုကျွန်တော်တို့ heater အကြောင်းလေးကျွန်တော်တစ်ချက်မျှဝေပေးမယ်ပြီးလို့ရှိရင် heater ကောင်းမကောင်းဘယ်လိုတိုင်းလဲပေါ့เนาะနောက်ပြီး heater အလုပ်လုပ်ပုံလေးပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့ကဒီ heater တွေကကျွန်တော်တို့ဒီတစ်မျိုးတည်းလာတော့မဟုတ်ဘူးเนาะကျွန်တော်တို့ heater တွေကဒီကောင်ဆိုလို့ရှိရင်ဒါ AC 220volt ဒီကောင် watt က115တူတမရေးထားရှိရเนาะ watt က115နောက်တစ်ခုကျွန်တော်တို့ဒီ heater တွေကကျွန်တော်တို့ဒီလိုမျိုးပုံစံတစ်ခုတည်းလာတစ်မျိုးတည်းလာတော့မဟုတ်ပါဘူးเนาะ heater တွေကပုံစံမျိုးမျိုးနဲ့လာရှိပါတယ်เนาะ okay တော့ကျွန်တော်ဆက်ပြရမယ်เนาะဒီကောင်ဖန်ချောင်းပုံစံမျိုးလာတာရှိရယ်နောက်တစ်ခုကကျွန်တော်တို့ heater okay ဒီကောင်လည်းဒါ heater ပဲပေါ့เนาะဒီကောင်အမဲပေါ့เนาะဒီကောင်ကဒီလိုမျိုးဒီကောင်ဖန်ချောင်းနဲ့ပုံစံမျိုးမဟုတ်ဘူးဒီကောင်ကပြောမှဆိုလို့ရှိရင်ကျွန်တော်အလူမီနီယံနဲ့အထဲမှာသူကအလူမီနီယံနဲ့လှုပ်ထားပါเนาะအထဲမှာခွိုက်ထည့်တာပေါ့เนาะပြောမှဆိုလို့ရှိရင်ဒီကောင်နောက်တစ်ခုရှိရเนาะနောက်တစ်ခုပုံစံလာတဲ့ဥစ္စာရှိရเนาะဒီလိုဟာမျိုးရှိရပြီးလို့ရှိရင်ကျွန်တော်တို့ဒီမှာတချို့တွေကသူတို့ကဒီကတစ်တာထဲမှာကျွန်တော်တို့ဒီလိုအလူမီနီယံဒီလိုမျိုးကွန်ဒန်ဆာပုံစံမျိုးပေါ့เนาะသူကဒီကောင်ကွန်ဒန်ဆာထဲမှာသူကဒီကောင်မှာကတ်ပြီးတော့တခါတည်းသူကဆင်ထားတဲ့ဥစ္စာပေါ့เนาะဒီကောင်ဆိုလို့ရှိရင်ဒီကောင်လည်းဒါပြောမယ်ဆိုရင်ကျွန်တော်ဝေးရိုက်ပြမယ်เนาะโอเคဒီကောင်ဆိုရင်လည်းဒါကွန်ဒန်ဆာပေါ့เนาะsorry အတွင်းထဲမှာရှိတဲ့ကျွန်တော်ဒီအလူမီနီယံကွန်ဒန်ဆာပုံစံမျိုးကျွန်တော်တို့ခွေရတဲ့ဥစ္စာကူလင်းကွိုင်ပေါ့เนาะပြောမယ်ဆိုလို့ရှိရင်โอเคအဲ့ကွိုင်မှာသူကကတ်ပြီးတော့ဒီကောင်တုတ်ခါတဲ့ဆင်လာတဲ့ဥစ္စာပေါ့เนาะဒီကောင်ဒီ heater လဲโอเคเนาะ heater ပုံစံမျိုးမျိုးနဲ့လာရှိရเนาะကျွန်တော်တို့ဒီဖန်ချောင်းပုံစံတစ်ခုလည်းမဟုတ်ဘူးเนาะโอเคဒါလေးသိအောင်လို့ကျွန်တော်အရင်ပြပေးတာပေါ့เนาะโอเคเนาะပြီးလို့ရှိရင်ကျွန်တော်ဒီ heater အလုပ်လုပ်ပုံလေးကျွန်တော်ချက်ပြမယ်နောက်တစ်ခုကကျွန်တော်ဒီ heater ကောင်းမကောင်းဘယ်လိုတိုင်းလဲဒါလေးကကျွန်တော်ချက်တိုင်းပြမယ်เนาะโอเคကျွန်တော်ဒီမှာနောက်တစ်ခုက heater တွေကိုကျွန်တော်တို့ကတက်ရှင်တိုင်းတက်လို့မရအောင်เนาะဘာလို့လဲဆိုတော့သူရှိမှာအခုတချို့စာတွေကျွန်တော်ဒီ heater ကျွန်းသွားတယ်ဆိုလို့ရှိရင်ကျွန်တော်ဒီ heater သူကအပူချိန်များပြီးတော့တချို့စာတွေဆိုလို့ရှိရင်ဒီကောင်ဒီလိုမျိုးဖန်ချောင်းပုံစံမျိုးဒီကောင်တချို့ဟာကျတော့ကြာသွားတဲ့ဥစ္စာကျတော့ဒီနေရာမှာမဲပြီးတော့ထဲထဲမှာသူက short ဖြစ်သွားလို့ရှိရင်ဒီထဲထဲကကျွန်တော် coin ကျိုးလေးပြတ်သွားရှိရယ်တချို့ဥစ္စာကျတော့ဒီဖန်ချောင်းလေးပေါ့နော်ဒီကောင်လေးကွဲသွားတယ်ပေါ့နော်ဒီကောင်လေးလုံးလုံးကွဲသွားတယ်ကြေမော့သွားတယ်ဒီကောင်လေးပါရဲ့ဆက်ကျွန်တော်မမြင်ရတော့ဘူးပေါ့နော်ကျွန်တော်ဒီရတယ်ပါရဲ့ဆက်ကျွန်တော်မမြင်ရတော့သူ့ဘက်ဘယ်လောက်ရှိရပါလဲကျွန်တော်မမြင်ရတော့မဲဝါတာတော့ရှိရယ်โอเคမဲဝါတဲ့ပုံစံလေးကျွန်တော်ဆက်ပြအောင်နော်โอเคတချို့ပြတ်သွားတဲ့ကောင်တွေကဒါမျိုးပေါ့နော်ဒီမှာသူကြာသွားလို့ရှိရင်သူကတွင်းထဲမှာဒီလိုမျိုးဒီနေရာမှာမဲသွားမယ်၊ကွိုင်လေးပြတ်သွားမယ်ဒီကောင်ကြတော့ဒါဘယ်လိုပြောမလဲဒီကောင်ကြတော့ဒါအပြင်ကနေပြီးတော့ဘယ်လိုပြောမလဲသူကြီးကတ်သွားတာပေါ့နော်ပြောမယ်ဆိုကြီးကတ်သွားကြီးဖုံးသွားတယ်ပေါ့လုံးဝကြီးဖုံးသွားတယ်ဆိုတော့ဒီကောင်ဆိုဒါတော်တော်ကြာသွားပြီပေါ့နော်ဒီလိုကောင်မျိုးဆိုလို့ရှိရင်သူကဘယ်လိုပြောမလဲသူကအပူချိန်လျော့သွားတယ်ပေါ့နော်သူကဒီကဲကိုသူကအရေးဖြော်ဖို့အတွက်ကိုပူချိန်လျော့သွားတယ်ဒီလိုမျိုးကတ်နေလို့ရှိရင်เนาะအဲ့တော့ဒီလိုကောင်မျိုးတွေရှိတယ်ဆိုလို့ရှိရင်တက်နိုင်ဆုံးကကျွန်တော်တို့ကသူကောင်းသည့်တန်အောင်တော့မှကျွန်တော်တို့ကလဲပြလိုက်တာကောင်းတယ်ပေါ့เนาะဒါမျိုးကြီးကြတော့ကျွန်တော်တို့တိုင်းလဲသူကမီတာဖတ်တယ်မှန်တယ်ဆိုပေမဲ့ဒါပေမဲ့ဒီကောင်ကဒီလိုကောင်မျိုးကြလို့ရှိရင်ကျွန်တော်တို့ကလဲပေးတင်တယ်ပေါ့เนาะလဲပေးလိုက်လို့ရှိရင်တော့ရေရှည်ခံမယ်ကျွန်တော်တို့မလဲပေးဘဲနဲ့
ဒီအတိုင်းပဲပြန်သုံးလို့ရဆိုထားလိုက်လို့ရှိရင်ခဏတာပဲခံမှာပေါ့နော်ပြောမဆိုရင်ခဏပဲပေါ့နော်သူကโอเคနော်ဒါသဘောပေါက်အောင်ကျွန်တော်ဆက်ပြမယ်နော်ပြီးလို့ရှိရင်ဒီကောင်းလေးအလွတ်လွတ်ပုံကကျွန်တော်ဒီရေခဲတူအောင်မှာကျွန်တော်ဒီမှာ set run နေတယ်เนาะ set run နေတဲ့အချိန်မှာကျွန်တော်ဒီရေခဲ data compressor လဲနေတဲ့အချိန်မှာထဲထဲမှာ cooling coil မှာသူကကြာလာလေသူက cooling coil မှာသူကရေခဲသူကဖြည်းနဲ့သူကရေခဲထူလာတယ်ပေါ့เนาะပြောမှဆိုလို့ရှိရင် cooling coil မှာသူကကြာရတယ်ဥပမာပေါ့เนาะဒီကကျွန်တော် timer နဲ့လုပ်တဲ့အတွက် timer ဥပမာပေါ့เนาะကျွန်တော်တို့ဒီ6နာရီဆိုလို့ရှိရင်သူက6နာရီ run တာโอเคเนาะသူက6နာရီ run တဲ့အချိန်မှာ သူက run နေတဲ့အချိန်မှာ run ပြီးတော့6နာရီလောက်ပြည့်ပြီဆိုလို့ရှိရင်သူကရေခဲကတော်တော်များသွားပြီပေါ့เนาะထဲထဲမှာရေခဲနည်းနည်းဒူးဖြစ်သွားပြီပေါ့เนาะအဲ့လိုဒူးဖြစ်သွားတဲ့အချိန်မှာသူကပြီးလို့ရှိရင်သူက timer ကသူ6နာရီပြည့်သွားရင်သူရက်တယ်ပေါ့เนาะသူရက်တဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့ဒီမှာဖြူနဲ့ဒီ sensor နေပြီးတော့မှဒီကောင်အပူပေးစေတာပေါ့เนาะပြောမှဆိုလို့ရှိရင်ဒီကောင်ပေးပြီးတော့အလုပ်လုပ်စေတယ်ပေါ့เนาะ sensor နေပြီးတော့ဒီကောင်အပူပေးရတယ်ဆိုကျွန်တော်ဒီရက်နေတဲ့အချိန်မှာအဲ့အချိန်မှာကျွန်တော်ဒီ heater ဒီကောင်ဒီ cooling coil ပေါ့เนาะဒီကောင်အပူပေးပြီပေါ့เนาะအပူစပြီးဒီကောင်တက်လာပြီပေါ့เนาะအပူစပြီးတက်လာပြီပြီးလို့ရှိရင်ကျွန်တော်ဒီ cooling coil ကရှိတဲ့ရေခဲတွေကိုဒီကောင်သူ့အပူချိန်နဲ့အရေးပျော်စေတာပေါ့เนาะအရေးပျော်စေတယ်သူကအလုံးစုံကျွန်တော်တို့ဒီ3-4-5မိနစ်လောက်ပေါ့เนาะအဲ့လောက်ဆိုလို့ရှိရင်သူကလုံးလုံးအရေးပျော်သွားပြီပေါ့เนาะ5မိနစ်လောက်ပဲပြီပေါ့เนาะသူကတချို့စာဆိုရင်တော့မြန်တယ်ပေါ့နော်တချို့စာကျတော့နည်းနည်းကြာတယ်ဒီအဲ့ပတ်ဝန်းကျင်မှာပေါ့နော်မိနစ်ပိုင်းပတ်ဝန်းကျင်နဲ့သူရေဖြော်လိုက်တယ်ဖြော်ပြီးသွားပြီဆိုလို့ရှိရင် तू ကဒီ timer မှာ7 minutes ဆို7 minutes ရက်နေတဲ့အချိန်ဆိုလို့ရှိရင် okay သူရေဖြော်ပြီးသွားပြီဆိုရင်လည်း तू ကကျွန်တော်ဒီ sense ဒီဘယ်လိုပြောမလဲကျွန်တော်ဒီ timer ပြန်ပြီးတော့မှ तू run မယ်ဒီကောင်ရေဖြော်နေတဲ့အချိန်မှာကျွန်တော်ဒီ timer ရက်နေကျွန်တော် timer အကြောင်းလေးကျွန်တော်ပထမဗီဒီယိုမှာကျွန်တော်ချက်ပြောပြထားရှိရယ်နော်ကျွန်တော်ဒီ timer ဒီက data မှာကျွန်တော် timer အလုပ်လုပ်ပုံလေးကျွန်တော်ချက်ရှင်းပြတာရှိရယ်ကျွန်တော်ဗီဒီယိုမှာတွက်ချကြည့်လို့ရရပါတော့ okay timer ရက်နေတဲ့အချိန်မှာဒီကောင်လွတ်လွတ်မယ်ပြီးလို့ရှိရင်ဒီကောင်အပူပေးပြီးတော့အပူပေးပြီးတော့ဒီကောင်ကျွန်တော်ဒီ sensor ကကျွန်တော်အရင် AY ဆိုတာနဲ့ဒီကောင်သူကအပူပေးသေးတာပေါ့နော်ပြောမယ်ဆိုလို့ရှိရင်ထဲရဲ့ sensor အဲ့တော့ sensor A ရော့သွားပြီဆိုတာနဲ့ဒီကောင်အပူကျသွားပြီပေါ့နော်ဒီကောင်အပူရော့သွားပြီအဲ့ချိန်မှာကျွန်တော် timer ပြန် run တယ်ပေါ့နော် timer ပြန် run တယ် timer compressor မလဲသေးဘူးပေါ့နော် timer ပြန် run တယ်သူ့အချိန်10 minutes ဆို10 minutes ပြည့်တဲ့အချိန်မှာ5 minutes ဆို5 minutes ပြည့်တဲ့အချိန်မှာအဲ့ချိန်မှာကျွန်တော် compressor ကိုသူကပြန် run စေတယ်ပေါ့နော်အဲ့ချိန်မှာ cooling coil မှာပြန်ပြီးတော့မှပြန်စတက်မှာပေါ့နော်ဒီ heater ရဲ့သူ့ရဲ့အလုပ်လုပ်ပုံလေးပေါ့နော်နောက်တစ်ခုကကျွန်တော်ဒီ heater တွေကိုကျွန်တော်တက်ရှင်နဲ့တက်လို့မရအောင်เนาะသူ့မှာကျွန်တော်တို့ဒီမှာ watt ရှိရပေါ့နော်သူနဲ့ဟိုတကောင်ဆိုလို့ရှိရင်ဒီမှာကြည့်နော်200 AC 220ဘူးကျွန်တော်တို့ watt က115 watt ပေါ့နော်ဒီကောင်ကနော်115 watt ကျွန်တော်တို့ကပိုတွတ်တက်လိုက်လို့မရအောင်ပေါ့နော်ပိုတွတ်တက်လိုက်လို့ရှိရင်လောလောဆယ်မှာတော့ခဏတာတော့သုံးလို့ရရဆိုရင်ကျွန်တော်တို့တွင်းထဲမှာကျွန်တော်ဖြူပြတ်တာတော့ဘာလို့ညာဖြစ်လေရှိဖြူပြတ်တာတော့ဘာလို့ရှိရနော်ခဏလေးနဲ့ပဲသုံးလို့ရမယ်ပြီးလို့ရှိရင်လောလောဆယ်မှာဖြူမပြတ်ရင်တော့မှသူအထဲထဲမှာပူချိန်များပြီးတော့ကျွန်တော်ဘေးကထဲထဲမှာ plastic တွေပေါ့နော်ဘေးကဥစ္စာတွေအကုန်လုံးရေပျော်စေတယ်ပေါ့နော်ကြုံပြီးတော့မှပျက်စီးစေတယ်ပေါ့ပြောမယ်ဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့ကသူ့ power နဲ့သူပဲတက်တာကောင်းဆုံးပဲပေါ့နော်ဖြစ်နိုင်လို့ရှိရင်ပေါ့နော်ဒီကောင်ကြတော့ဒါအသေးပေါ့နော်ဒီကောင်ကြတော့ဒါအကြီးဆိုင်ပေါ့နော်သူ့မှာဒီကောင်မှာသူကလက်မတွေနဲ့ရှိရနော်သူကအရှည်ဘယ်လောက်ရှိရ12လက်မဆို12လက်မ13လက်မဆို13လက်မသူ့ power လဲသူ့အစားပေါ့နော်ရှိရနော်โอเคနော်ဒီလောက်ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတွေဒီကောင်အပူပေးတဲ့ဥစ္စာလေးတော့နည်းနားလဲသဘောပေါက်မှထင်ပါတယ်เนาะဒီကောင်အလုပ်လုပ်ပုံလေးပြီးလို့ရှိရင်ကျွန်တော်တိုင်းပြမှာပေါ့เนาะဒီကောင်ကောင်းမကောင်းကျွန်တော်တို့ဘယ်လိုတိုင်းလဲပေါ့เนาะโอเคကျွန်တော်ဆက်တိုင်းပြမယ်เนาะဒီကောင်ကောင်းမကောင်းဘယ်လိုတိုင်းလဲဆိုတော့ကျွန်တော်ဒီမှာ clamp meter နဲ့เนาะ digital clamp meter နဲ့ကျွန်တော်ဆက်တိုင်းပြမယ်เนาะโอเคကျွန်တော် digital clamp meter ကိုကျွန်တော်ထားလို့ရှိရင်ကျွန်တော်တို့ကဒီမှာဒီ on scale မှာပဲထားပြီးတိုင်းလို့ရတယ်เนาะ on scale မှာပဲထားเนาะโอเคဒီနေရာမှာကျွန်တော်ထားလိုက်တယ်เนาะတွေ့လာမယ်เนาะဒီမှာထားမယ်โอเคကျွန်တော် meter ချက်ဖွင့်ပြပါမယ်โอเคပြီးလို့ရှိရင်ကျွန်တော်ဆက်တိုင်းပြမယ်ဒီကောင်ကောင်းမကောင်းဘယ်လိုတိုင်းလဲပေါ့เนาะ
နောက်လို့ရှိရင်မီတာဘယ်လိုဖတ်လဲပေါ့နော်ကျွန်တော်အုံးဘယ်လောက်ရှိလဲပေါ့နော်โอเคဒီကောင်ကြိုက်တဲ့ဘက်ကတိုင်းကျွန်တော်အနီးနဲ့ကြိုက်တဲ့ဘက်ကတိုင်းလို့ရတယ်เนาะပြဿနာမရှိဘူးเนาะโอเคကျွန်တော်ဒီမှာတစ်ချောင်းထည့်လိုက်ပြီโอเคနောက်တစ်ချောင်းတော့ထည့်ပြမယ်เนาะကျွန်တော်ဒီမှာမီတာမြင်ရလားမသိဘူးเนาะโอเคเนาะဒီမှာဒီကောင်ဆက်ထည့်လိုက်မယ်โอเคဒီမှာသူအုံးဖတ်တယ်เนาะအုံးကဘယ်လောက်ရှိမလဲကျွန်တော်390 391 392โอเคเนาะဒါသူ့ရဲ့အုံပေါ့เนาะသူ့ရဲ့အုံရှိရเนาะ391 392အပတ်ဝန်းကျင်ပေါ့เนาะโอเคဒါမျိုးဆိုလို့ရှိရင်ဒီလိုမီတာဖတ်တယ်ဆိုလို့ရှိရင်ဒီကောင်ဒါကောင်းတယ်ပေါ့เนาะနောက်တစ်ခုကကျွန်တော်တို့မီတာဖတ်ပြီးတော့သူဟီရန်များလို့ရှိရင်ဒီကောင်မဟုတ်เนาะတချို့ဆိုင်ဆိုလို့ရှိရင်သူကတချို့နံပါတ်တွေအများကြီးတက်နေတာရှိတယ်ကျွန်တော်900ကျော်လို့600ကျော်လို့ဒီလိုမျိုးဆိုရင်လည်းသူမကောင်းဘူးပေါ့နော်ပြောမှဆိုလို့ရှိရင်ဆိုတော့ကျွန်တော်တိုင်းပြတဲ့ဥစ္စာဒါဒီလောက်ပတ်ဝန်းကျင်ကဒါဒီကောင်ကောင်းတယ်ပေါ့နော်385โอเคဒီလိုမျိုးမီတာဖတ်တယ်နော်တချို့ဥစ္စာတွေကြာလို့ရှိရင်ကျွန်တော်မကောင်းတဲ့ဥစ္စာကြာလို့ရှိရင်အမျိုးမျိုးသူကနံပါတ်တွေအဲ့လိုရန်နေနေတာရှိတယ်အရင်မတရားကြီးများနေတာရှိမှာပေါ့နော်ဒီကောင်ဒါ short ဖြစ်သွားတဲ့ဥစ္စာတချို့ဥစ္စာကြာလို့ရှိရင်နံပါတ်မဖတ်ဘူးသူကโอเคနော်ကျွန်တော်အများဆုံးရှိတော့တချို့ဥစ္စာတွေကြာလို့ရှိရင်ကျွန်တော်တို့ဒီလောင်သွားတဲ့ဥစ္စာကြာလို့ရှိရင်သူကဒီမှာကျွန်တော်ဒီ on scale တိုင်းလို့ရှိရင်ကျွန်တော်ဒီနံပါတ်တွေမပေါ်ဘူးပေါ့နော်โอเคကျွန်တော်ဒီမှာတစ်ခုတိုင်းပြမယ်နော်နောက်တစ်ခုကျွန်တော်အရှိတစ်ခုကျွန်တော်တိုင်းပြမယ်နော်သူကဆွမ်းနာ on scale ဘယ်လောက်ရှိလဲ390ပတ်ဝန်းကျင်ပါနော်โอเคကျွန်တော်ဒီကောင်တိုင်းရတာရလွယ်ပါတယ်เนาะရိုးရှင်းပါတယ်ပြောမှာကျွန်တော်ဘယ်ဘက်ကပဲတိုင်းလို့ရတယ်เนาะအနီးနဲ့ပြဿနာမရှိဘူးเนาะโอเคဟိုကျွန်တော်ဒီကောင်ထည့်လိုက်တယ်ဒီကောင်ကျတော့ဒါဘယ်လောက်ရှိလဲဒါ73လက်မအရှိ73လက်မရှိရပေါ့เนาะဆိုတော့ကျွန်တော်တိုင်းတဲ့ဥစ္စာလေး10လက်မရှိရဒီကောင်က73လက်မရှိရโอเค73လက်မကျွန်တော်တို့သူ့ရဲ့အုံဘယ်လောက်ရှိမယ်ကြည့်လိုက်346ပဲရှိရအားလုံးကဒီကောင်တွေကအားလုံးကဒီပတ်ဝန်းကျင်မှာပဲရှိရเนาะဒီပတ်ဝန်းကျင်မှာပဲရှိရကျွန်တော်ဒီမှာဒီကောင်17လက်မဒီမှာရေးထားရှိရကျွန်တော်တို့သူ့ရှေ့တိုင်းဝယ်လို့ရတယ်เนาะကျွန်တော်တို့သူ့ဒီကောင်တွေကိုပြတ်သွားလို့ကျွန်တော်ပြန်လဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရှေ့တိုင်းကျွန်တော်လက်မတိုင်းလိုက်เนาะလက်မတိုင်းပြီးတော့ကျွန်တော်တို့ကပြီးလို့ရှိရင်သူ့ရဲ့ web ဘလောက်ရှိတယ်ပြီးလို့ရှိရင်အရှေ့လက်မဘလောက်ရှိတယ်17လက်မဆို17လက်မ12လက်မဆို12လက်မအဲ့လိုမျိုးဝယ်ရတယ်เนาะကျွန်တော်တို့ကဒီတိုင်းတောက်ဝယ်လို့မရအောင်เนาะအရှိဆိုလို့ရှိရင်ကျွန်တော်တက်ဝက်လည်းမတူသလိုပြီးလို့ရှိရင်တက်လို့ရှိရင်လည်းအဆင်မပြေဘူးပေါ့เนาะโอเคเนาะဒါဆိုလို့ရှိရင်ဒါကောင်းတယ်ပေါ့เนาะဒီကောင်ဆိုဒါအစ်စ်ပေါ့เนาะဒါအကောင်းအောင်ကျွန်တော်တိုင်းပြတာပေါ့เนาะโอเคကျွန်တော်ဒီမှာနောက်တစ်ခုကျွန်တော်ဒီမှာဒီကောင်ကျွန်တော်ဆက်တိုင်းပြမှာဒါပြတ်နေတဲ့ဥစ္စာပေါ့เนาะโอเคပြတ်နေတဲ့ဥစ္စာကျွန်တော်ဆက်တိုင်းပြမှာเนาะဒီကောင်မျိုးဒါပြတ်နေတာပေါ့နော်ဟိုကျွန်တော်နှစ်ခုကိုကျွန်တော်ထိပြီးတော့တိုင်းလိုက်တယ်ဒီကောင်မီတာမဖတ်တော့ကျွန်တော်ဒီတိုင်းကြည့်ရင်တော့ဒီကောင်ဘာကျိုးမှမပြတ်ဘူးဒါပေမဲ့အပြင်မှာဒီတိုင်းကြည့်လိုက်ရတော့ဒါပေမဲ့ဒီမှာဒီမှာဒီလိုကြီးပိတ်သွားတဲ့အတွက်ဒီကောင်ဒါမျိုးဆိုလို့ရှိရင်ကျွန်တော်ဆက်ပြသလိုပဲကျွန်တော်ဖြုတ်လဲပေးလိုက်ပေါ့နော်ကျွန်တော်မီတာတိုင်းအနေနဲ့ပေါ့တိုင်းလို့ဖတ်တယ်ဆိုရင်တော့မလည်းဖြုတ်လဲပေးလိုက်ပေါ့နော်အကောင်းဆုံးပဲပေါ့နော်နောက်တစ်ခုဒီကောင်ကအခုဒါအထဲထဲမှာဒါကျွန်တော်ဆွမ်းပြောသလိုဒီကောင်အထဲထဲမှာ coin ကျိုးပြတ်သွားပြီပေါ့နော်ဒီကောင် coin ကျိုးပြတ်သွားပြီကျွန်တော်တို့မမြင်အောင်ဆိုပေမဲ့ဒီကောင်ဒါ coin ကျိုးပြတ်သွားပြီပေါ့နော်ဒီမှာမီတာမဖတ်ဘူးပေါ့နော်ဒီကောင်ဆိုလို့ရှိရင်ဒါမကောင်းတဲ့ဥစ္စာပေါ့နော်ဖတ်တယ်ဆိုရင်တော့မှဖြုတ်လဲပေးလိုက်ပေါ့နော်ဒါအကောင်းဆုံးကြံပေးတာပေါ့နော်โอเคဒီကောင်ဒါကျွန်တော်တို့ဒီ heater တိုင်းပုံတိုင်းလေးပေါ့နော်ကျွန်တော်ဘယ်လိုကောင်းမကောင်းကျွန်တော်စစ်ပုံစင်နီလေးရယ် heater လှုပ်ပုံလေးရယ်ဒီလောက်ဆိုလို့ရှိရင်ကျွန်တော်ချင်းညီကိုတွေဒီ heater အကြောင်းနားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะအားလုံးပဲဒီနေ့တော့ဒီလောက်ပါမယ်เนาะ bye bye ပါ